အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ရှိစေဘေးရှောင်များအနေနဲ့ဆက်လက်ရည်တည်နိုင်ရန်အတွက်ခက်ခဲခြင်းကြောင့်နေရပြန်ဖို့စီစဉ်နေကြတော့လဲပြည်ရင်းမှာတိုက်ပွဲများကြောင့်လုံခြုံရေးအရာအသက်အန္တရာယ်အာမခံချက်မရှိတဲ့အတွက်စေဘေးရှောင်များအနေနဲ့ပြန်လည်သုံးသပ်ကြရန်ချင်းလူမှုအဖွဲ့အစည်းများကတိုက်တွန်းပြောကြားထားပါတယ်ချင်းပြည်နယ်မှာချင်းကာကွယ်တပ်ဖွဲ့များနဲ့စစ်ကောင်စီတပ်ဖွဲ့တို့အကြားတိုက်ပွဲများဆက်လက်ပြင်းထန်နေမှုများကြောင့်နေရမပြန်ကြရန်တိုက်တွန်းထားခြင်းလည်းဖြစ်ပါတယ်စစ်ဘေးရှောင်စဉ်ကာလအတွင်းနေထိုင်စားသောက်ရန်ခက်ခဲလာခြင်းမိမိနေရရှိပိုင်ဆိုင်မှုပစ္စည်းများကိုစောင့်ရှောက်မဲ့သူမရှိခြင်းနဲ့နေရဒေသကိုလွမ်းဆွခြင်းတို့ကြောင့်ချင်းပြည်နယ်မတူပီမြို့နယ်မှစစ်ဘေးရှောင်တို့ဟာတိုက်ပွဲပြင်းထန်နေတဲ့ကြားမှနေရပြန်ရန်စီစဉ်ဆောင်ရွက်နေခြင်းဖြစ်ပါတယ်ချင်းပြည်နယ်မှာစစ်ကောင်စီကဖြက်လေးဖြက်ကိုကျင့်သုံးပြီးရိတ်ခါများလူသုံးကုန်ပစ္စည်းများဆက်သွယ်လမ်းကြောင်းများကိုအကုန်ပိတ်ပင်ခဲ့ပြီးနေရပြန်မဲ့စစ်ဘေးရှောင်များအနေနဲ့စားဝတ်နေရေးကျန်းမာရေးဆောင်ရှားမှုပြည်တွင်းပြည်ပနဲ့အဆက်အသွယ်ပြုလုပ်ရန်နဲ့အခြားခက်ခဲမျိုးစုံကိုလည်းရင်ဆိုင်ကြုံတွေ့နိုင်တယ်လို့ချင်းလူမှုအဖွဲ့အစည်းများကပြောပါတယ်။အိန္ဒိယနိုင်ငံကိုရောက်ရှိနေကြတဲ့မြန်မာစစ်ဘေးရှောင်ပြည်သူများကိုအိန္ဒိယအစိုးရကစစ်ဘေးရှောင်ပြည်သူအဖြစ်တရားဝင်အသိအမှတ်မပြုတဲ့အတွက်အိန္ဒိယအစိုးရထံမှမြည်သည့်အကူအညီမှမရရှိကြောင်းသိရပြီးစစ်ဘေးရှောင်များကိုကူညီထောက်ပံ့ပေးနေတဲ့မီဇိုရန်အစိုးရနဲ့ NGO, INGO ဖွဲ့စည်းများထံကလည်းထောက်ပံ့မှုနည်းလာကြောင်းသိရပါဗျ။အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်မဏိပူပြည်နယ်နဲ့နယူးဒေလီတို့မှာချင်းစစ်ဘေးရှောင်စုစုပေါင်း 6,000 ကျော်ရှိနေကြောင်းချင်းလူခွင့်ရေးဖွဲ့စည်းရဲ့စစ်တမ်းကောက်ချက်အရသိရပါဗျ။မြန်မာနိုင်ငံဟာအိန္ဒိယအရှေ့မြောက်ပိုင်းဒေသအရုဏာချက်ပရာဒက်၊နာဂာ၊မဏိပူနဲ့မီဇိုရန်ပြည်နယ်တို့နဲ့နယ်မြေချင်းထိစပ်နေပြီးစစ်တပ်ကအာဏာသိမ်းပြီးနောက်အိန္ဒိယဘက်မှမြန်မာအများအပြားခိုလုံနေခြင်းဖြစ်ပါတယ်။ချင်းဒေသနဲ့နယ်မြေချင်းဆက်နေတဲ့မီဇိုရန်ပြည်နယ်မှာလည်းဒုက္ခသည်အများဆုံးခိုလုံခွင့်ရရှိထားသလိုပြည်နယ်အစိုးရကထုတ်ပေးထားတဲ့ဒုက္ခသည်ကတ်အရာစေကူတာခွင့်နဲ့လွတ်လပ်စွာသွားလာခွင့်ရှိပါတယ်။မဏိပူပြည်နယ်မှာတော့မြန်မာစစ်ဘေးရှောင်ထောင်ချီပြီးတိမ်းရှောင်နေရတော့လဲပြည်နယ်အစိုးရကအတိအမှတ်မပြုတဲ့အပြင်ရှောင်းတခင်စစ်စေးကဖန်စီမှုများလည်းပြုလုပ်နေပါတယ်ပြီးခဲ့တဲ့မေလအစောပိုင်းကစလို့မဏိပူပြည်နယ်ထဲမှာနေထိုင်တဲ့ကုကီချင်းလူမျိုးစုတွေနဲ့ဒေသခံတွေအကြားလူမျိုးရေးပဋိပက္ခဖြစ်ခဲ့ပြီးနေအိမ်နဲ့ဖះအကြောင်းတွေအကြမ်းဖက်တိုက်ခိုက်ခံရတဲ့အတွက်လူဦးရေ900လောက်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်လူမျိုးရေးပဋိပက္ခကြောင့်ဖြစ်ပေါ်လာတဲ့စိုးရိမ်ဖွယ်ရာလုံခြုံရေးအခြေအနေတွေကိုကင်တွယ်ဖို့ပြီးခဲ့တဲ့ရက်ပိုင်းအတွင်းတိုက်ခိုက်ရေးဆိုင်ရာရဲမှူးကြီးတဦးကိုမဏိပူပြည်နယ်အစိုးရကခန့်အပ်လိုက်တယ်လို့လဲအိန္ဒိယသတင်းတစ်ခုမှာဖော်ပြထားပါတယ်